လူကုန်ကူးခံရတဲ့သူတွေဟာစီးပွားရေးကြက်တက်မှုတွေကြောင့်တစ်ဖက်နိုင်ငံတွေမှာရွှေပြောင်းလုပ်သားဖြစ်သွားရောက်လုပ်ကိုင်ဖို့စီစဉ်ကြရတာကနေအဆင့်ဆင့်နဲ့လူကုန်ကူးခံဘဝကိုရောက်ရှိခဲ့ကြတာဖြစ်ပါတယ်ဒီပွဲမှာတော့လူကုန်ကူးခံရသူတွေရဲ့စိတ်ဓာတ်ပိုင်းဆိုင်ရာတွေကိုတက်နိုင်တဲ့လောက်ပြန်လည်ထူထောင်ကြဖို့ရည်ရွယ်ထားတာဖြစ်ပါတယ်များသောအားဖြင့်ထိုင်းနိုင်ငံရေပိုင်နယ်ထက်ကတဆင့်အင်ဒိုနီးရှားကျွန်းဆွယ်အထိခေါ်ဆောင်သွားပြီးညှဉ်းပန်းနှိပ်စက်ခံကြရတာဖြစ်သလိုပြီးခဲ့တဲ့9လပိုင်းကစလို့အခုချိန်အထိလူကုန်ကူးခံရသူတွေပြန်ရောက်လာတာတထောင်နီးပါးရှိနေပါပြီပမာပြတ်ထွက်သွားတော့တော့မိုက်ခရက်အနေနဲ့သွားတယ်။ဟိုမှာအကြောင်းမျိုးမျိုးကြောင့်အလုတ်ကန်ရွှေပြောင်းလုံရင်းနဲ့၅ဖန်လေးပေါ်ရောက်ရင်းနဲ့မှအင်ဒိုနီးရှားရေပြင်ရောက်ပြီးတော့ဟိုမှာအလုတ်ဘာပေါ်တော့အလုတ်ချိန်ကြီးအများကြီးတော့ရတယ်။လောကမရဘူး။နော်မလုတ်နိုင်လို့ရှိရင်လည်းညှဉ်းပန်းတာနှိပ်စက်တာခါရတယ်။တချို့ဆိုလို့ရှိရင်ဒီဗင်ဂျီနာကျိုးပေါ်မှာရှိတဲ့ဒီကုစားကကုမ္ပဏီပေါ့နော်အဲ့ဒီကုမ္ပဏီပိုင်းအရှုပ်ခန်းမှာသူတို့နော်ပိတ်လောင်ထားတာဒီဓာတ်မျိုးလေးတွေကျွန်တော်တို့ဂျုံခဲကြရတာပေါ့နော်။ချင်းပြောရင်နော်ပြန်လမ်းမရှိဘူး။ကျွန်တော်နိုင်ငံတော်အစိုးရရဲ့အစီအစဉ်နဲ့ရောက်လာတာအားလုံးပေါင်းကျွန်တော်ပထမဆုံးပြီးခဲ့တဲ့9လပိုင်းရပါတော့။အဲ့တော့အားလုံးပေါင်းတထောင်နီးပါးလောက်ဖြစ်နေပြီပေါ့နော်။အဲ့တော့ဒီပြန်ရောက်လာတဲ့ဒီဘစ်တင်တွေကိုပြန်လဲထူထောင်ရေးဘယ်လိုလုပ်မလဲဆိုတာလေးတွေ IOM နဲ့တော့ဒီမှာကျွန်တော်တို့ဒီဘစ်တင်တွေကိုပြန်လဲဆောင်ချောက်ရေးတာဝန်ခံနဲ့ DSW နဲ့ပေါင်းပြီးတော့ဒီခန်းသားလေးလုပ်ချင်းဖြစ်ပါတယ်။ဒီတွေ့ဆုံပွဲမှာလူကုန်ကူးခံရပြီးညှဉ်းပန်းနှိပ်စက်မှုမျိုးစုံနဲ့ကြုံတွေ့လာရတဲ့သူတွေကိုအနာဂတ်ဘဝပြန်လဲထူထောင်ရေးမှာဘာတွေဝိုင်းဝန်းကူညီနိုင်မလဲဆိုတာတွေကိုဆွေးနွေးခဲ့ကြပါတယ်။Now what we are going to do is not only IOM but we are going to do it ပြန်လည်ရောက်ရှိလာတဲ့သူတွေကိုကြိုးဆိုချီးကပ်ပြီးဆွေးနွေးမှုတွေလုပ်ကြတဲ့အခါမှာ IOM အနေနဲ့အစိုးရလူကုန်ကူးမှုတိုက်ဖျက်ရေးတပ်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်နေပါတယ်စိတ်ပိုင်းဆိုင်ရာအကြမ်းဖက်ခံထားရမှုတွေရှိထားပေမဲ့သူတို့မှာပုံမကောင်းမွန်တဲ့ဘဝတွေမှာရှင်သန်နေထိုင်ကြဖို့အခွင့်အရေးတွေရှိနေပါသေးတယ်သူတို့နေထိုင်တဲ့အတိုင်းဝိုင်းလေးကိုပြန်ရောက်လာတဲ့အခါဘာတွေဖြစ်ချင်တဲ့ဆန္ဒရှိလဲဆိုတာတွေအဓိကဆွေးနွေးခဲ့ကြပါတယ်။တစ်ဖက်နိုင်ငံတွေကိုရွှေပြောင်းသွားလာမှုတွေပြုလုပ်တဲ့အခါလုံခြုံမှုမရှိရင်လူကုန်ကူးမှုရဲ့တားကောင်တွေဖြစ်သွားနိုင်တာမို့ပြပထွက်အလုလုချင်းသူတွေအနေနဲ့သတိထားဖို့အကြံပေးခဲ့သူကဒေါ်ယူယူဆွေပါ။ဟိုရွှေပြောင်းသွားလာမှုဟာ safe မဖြစ်လို့ရှင်အဲ့ဒါဟာလူကုန်ကူးမှုဖြစ်ဖို့လာလာရအများကြီးရှိတယ်။ဒါကြောင့်မို့လို့ရွှေပြောင်းသွားလာတဲ့အလုလုကြတဲ့အခါမှာ safe migration ဖြစ်ဖို့ကိုအဓိကလိုအပ်တယ်။လိုအပ်တဲ့အချက်လည်းနဲ့တည်ငြိမ်ချက်လည်းဒီစုစုံလင်လင်ရရှိပြီးတော့တေချာမှလူတွေက safe migration နဲ့ trafficking ကိုတားဆီးနိုင်မယ်။ဒါကြောင့်မို့လူကုန်ကူးမှုဆိုတာကိုယ့်နဲ့လက်တကမ်းမှာရှိနေတယ်ဆိုတာကိုအထူးသဖြင့်ဟိုနိုင်ငံရဲ့ချားမှာသွားပြီးတော့အလုလုချင်တဲ့သူတွေကိုယ့်ရဲ့ဇာတိမြေကနေခွာပြီးလုလုမဲ့သူတွေရဲ့စိတ်ထဲမှာအမြဲတမ်းတည်ရှိနေစေချင်တာပါ